ာပါရှင် Watchnet DC Mirror View American တန်ကနေ2016ခုနှစ်ဇန်နဝါရီလ10ရက်အောက်တိုင်းညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00နာရီကနေ9:00နာရီခွဲအထိလိုက်ရထုတ်လွှင့်ပေးသွားပါမယ်ရှင် American ပြည်အောင်စုမှထုတ်ပြန်လိုက်တဲ့တနပ်ပိုင်ဆိုင်ခွင့်ထိန်းချုပ်ရေးဆိုင်ရာအမိန့်အသစ်ဟာလူအသက်တွေကိုကယ်တင်ဖို့လှုပ်ဆောင်ချက်တစ်ခုဖြစ်တယ်လို့သမ္မတဥပမာကပြောပါတယ်ရှေ့သတင်းပတ်အတွင်းကျင်းပမဲ့ပြည်အောင်စုညီငယ်ညီလာခံကို UNFC ခေါ်တဲ့ညီညွတ်သောတိုင်းသားလူမျိုးများဖက်ဒရယ်ကောင်စီကအဖွဲ့အစည်းတက်ရောက်မှာမဟုတ်ဘူးလို့ UNFC ကပြောပါတယ်ဒီနေ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်းရဲ့မွေးနေ့မှာတောင်ကိုရီးယားဘက်ကနေပြီးတော့မြောက်ကိုရီးယားဘက်ကအတန်ချက်ဆက်တွေနဲ့ဝါရဖြန့်အတန်တွင့်လာပြီးလုပ်ခဲ့ပါတယ်အခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်ရှင်မကြသေးခင်ကထုတ်ပြန်ထားတဲ့သနက်ပိုင်ဆိုင်ခွင့်ထိန်းချုပ်ရေးဆိုင်ရာအမိန့်အသစ်ဟာအမေရိကန်နိုင်ငံသားတွေလက်နက်ပိုင်ဆိုင်နိုင်တဲ့အခြေခံဥပဒေပါအခွင့်အရေးကိုအသိမဲ့ပြုတဲ့အချိန်ထဲမှာလူသက်တွေကိုကယ်တင်ဖို့လှုံ့ဆော်ချက်တစ်ခုဖြစ်တယ်လို့အမေရိကန်သမ္မတဘရက်အိုဘားမားကခုခံချေပါပါတယ်တယ်မဲ့လည်းအချိန်ဝါကြီးတဲ့ American Rifle အသင်း NRA ကသူ့လှုပ်ဆောင်ချက်ကိုတားဆီးဖို့ကြိုးစားနေတယ်လို့ကြာတာပရင်းတွေကလုပ်တဲ့လူလူနဲ့ဓာတ်ရိုက်ဆွေးနွေးမေးမြန်းပွဲမှာသမ္မတအိုဘားမားကပြောသွားပါတယ်လူတွေမှာရှိတဲ့တနက်တွေကို Federal အစိုးရကသိမ်းယူဖို့ကြိုးစားနေတယ်ဆိုပြီး NRA ကလှုပ်ချံဖန်တီးပြီးတော့ပြောဆိုနေတယ်လို့သူကပြောပါတယ်လက်ရှိစနစ်မှာရှိနေတဲ့အားနည်းချက်တွေကြောင့်ပြည်내တစ်ခုမှာတနက်ဝယ်တဲ့လူရဲ့နောက်ကျောင်းရာဇဝင်ကိုမစစ်ဆေးဘဲတနက်ဝယ်လို့ရနေပြီးတော့အဲ့ဒီတနက်တွေကိုအမျက်ယူပြီးပြန်ရောင်းနိုင်တယ်လို့သမ္မတကပြောပါတယ်သူရဲ့လှုပ်ဆောင်ချက်ဟာဘုံတူကြီးတဲ့ရည်မှန်းချက်တစ်ခုကိုရဖို့အဆင့်တစ်ဆင့်ဖြစ်တယ်လို့တနက်ကင်ချမ်းဖတ်မှုတွေရဲ့ဒဏ်ကိုခံစားခဲ့ရသူတွေနဲ့မိသားစုဝင်တွေပါတက်ရောက်တဲ့ဆွေးနွေးမွေးမြန်ပွဲမှာသမ္မတဥပမာကပြောသွားပါတယ်။ပြစ်မှုကျူးလွန်မဲ့လူတယောက်တနက်ရမသွားနိုင်ရင်ဘယ်သူကမှအာမခံချက်မပေးနိုင်ပေမဲ့နောက်ကျောင်းရာဇဝင်ကိုတင်းတင်းကြပ်ကြပ်စစ်ဆေးခြင်းအဖြစ်တနက်ဝယ်ဖို့ပို့ပြီးတော့ခက်စီမှာဖြစ်တယ်လို့ဈေးပိုကြီးသွားလိမ့်မယ်လို့လည်းသမ္မတကပြောပါတယ်။တနက်ပိုင်ဆိုင်ခွင့်ပြည်ပြောင်းလဲရေးဆိုင်ရာဥပဒေတစ်ခုခုကိုသူ့ရဲ့သမ္မတတက်တန်အတွင်းမှာကွန်ဂရက်စ်လွှတ်တော်ကနေပြတ်တန်းနိုင်မဲ့အလားအလာပေါ်မှာတော့သမ္မတကတန်တရားရှိနေပါတယ်ရှင်။အီရန်နိုင်ငံရဲ့နျူကလ িয়ার စစ်စင်နဲ့ပတ်သက်တဲ့သဘောတူညီချက်ကိုအဆဆအယယချောချောမောမောဖြစ်မဲ့ဆိုရင်ဒီရက်ပိုင်းအတွင်းမှာပဲအကောင့်ထဲပေါ်နိုင်လိမ့်မယ်လို့အမေရိကန်နိုင်ငံဝန်ကြီးဂျွန်ကယ်ရီကပြောပါတယ်။အီရန်ဘက်ကဆောင်ရွက်ရမယ့်တာဝန်တွေကိုတတ်နိုင်သမျှအမြန်ဆုံးဆောင်ရွက်ဖို့အရွယ်ထားတဲ့အကြောင်းအီရန်နိုင်ငံသားရေးဝန်ကြီးမိုဟာမက်ဂျာဗက်ဇာရီဖ်ကကတိပြုပြောကြားခဲ့တယ်လို့လည်းဝန်ကြီးကယ်ရီကပြောပါရယ်။တစ်ချိန်တည်းမှာပဲမြောက်ကိုရီးယားကဒီသတင်းပတ်ထဲမှာနျူကလ িয়ার ဘုံးစမ်းသပ်ခဲ့တဲ့အပေါ်အာရုံစိုက်တဲ့လောက်မစိုက်ဘူးလို့ပြောဆိုနေကြတာတွေကိုတော့ဝန်ကြီးကယ်ရီကပယ်ချခဲ့ပါရယ်။မြောက်ကိုရီးယားရဲ့အထက်မဟာမိတ်ဖြစ်တဲ့တရုတ်နိုင်ငံနဲ့ဆွေးနွေးပြောဆိုမှုတွေမှာမြောက်ကိုရီးယားရဲ့ဟာထိတ်တန့်ကပါဝင်တယ်လို့သူကပြောပါရယ်။တရုတ်နိုင်ငံကသူနီးသူဟန်နဲ့ချင်းကပ်ဖြစ်ရှင်လို့တဲ့အတွက်သဘောတူလက်ခံပြီးအချိန်ပေးခဲ့ပေမဲ့ဂျာရီယာအောင်မြင်မှုမရှိခဲ့တဲ့အတွက်ဒီပုံစံအတိုင်းဆက်သွားနေလို့မဖြစ်တော့ဘူးဆိုတာကိုလည်းတရုတ်နိုင်ငံကိုရှင်းရှင်းလင်းလင်းပြောကြားထားတယ်လို့ဝန်ကြီးကယ်ရီကပြောပါတယ်။မြောက်ကိုရီးယားနဲ့ပတ်သက်ရင်တရုတ်နိုင်ငံသားမကအားလုံးအနေနဲ့အရင်ပုံစံအတိုင်းဆက်လုပ်နေလို့မဖြစ်နိုင်ဘူးလို့လည်းဝန်ကြီးကယ်ရီကပြောဆိုသွားခဲ့ပါတယ်ရှင်။ဘယ်လ်ဂျီယံနိုင်ငံပရစံမျိုးကအိမ်ကန်းတစ်ခုကိုစီးနှင်းရှာဖွေမှုအတွင်းမှာပြည်သက်နိုင်ငံမှာနိုဝင်ဘာလ13ရက်နေ့တုန်းကလူပေါင်း130သေဆုံးခဲ့တဲ့အစက်ဖက်တိုက်ခတ်မှုနဲ့ဆက်နွယ်သူအဖြစ်တန်တရာရှိသူရဲ့လက်ဝယ်ရာနဲ့အတူဖောက်ခွဲရေးပစ္စည်းတွေတည်ဆောင်ရမှာအသုံးပြုနိုင်ပွဲရှိတဲ့အိမ်တွင်းပစ်ကပတ်တွေကိုလည်းရှာဖွေတွေ့ခဲ့တဲ့အကြောင်းဘယ်လ်ဂျီယံရဲတပ်ဖွဲ့ကပြောပါရယ်ပြီးခဲ့တဲ့လတည်းစီးနှင်းရှာဖွေမှုတွေလုပ်ခဲ့တဲ့အိမ်ခန်းမှာထွက်ပြေးလွတ်မြောက်နေတဲ့ဆလာအဗ်ဒီဆလမ်ရဲ့လက်ဝယ်ရာတွေကိုစုံစမ်းစစ်ဆေးသူတွေတွေ့ရှိခဲ့တဲ့အကြောင်းဘယ်လ်ဂျီယံအစိုးရရှင်းလင်းရုံးကဒီကနေ့မှပဲကြေညာခဲ့တာပါဒီဇင်ဘာလ10ရက်နေ့မှာဝင်ရောက်ရှာဖွေခဲ့တဲ့အိမ်ခန်းကိုတော့နံပါတ်လေးတစ်ခုနဲ့ငားရမ်းခဲ့တာဖြစ်ပြီးအကြမ်းဖက်တိုက်ခိုက်မှုတွေနဲ့ဆက်နွယ်ပြီးတော့ဘယ်လ်ဂျီယံနိုင်ငံမှာဖမ်းဆီးထားတဲ့လူ၁၀ယောက်ထဲကတစ်ယောက်ကငားရမ်းခဲ့တာဖြစ်ကောင်းဖြစ်နိုင်တယ်လို့လည်းအစိုးရရှင်းလင်းရုံးကထုတ်ပြန်ကြေညာချက်ထဲမှာဖော်ပြထားပါတယ်။တစ်ချိန်တည်းမှာပဲပြည်သူနိုင်ငံကသီယိုစာရီကိုရေးသားတဲ့ Charlie Hebdo Magazine တိုက်ကိုအကြမ်းဖက်တိုက်ခိုက်တာဒီတစ်နှစ်ပြည့်တဲ့နေ့မှာပဲတိုက်ခိုက်ဖို့ကြိုးစားခဲ့တဲ့အတွက်ရဲတွေကအသေးပြစ်ခတ်ခဲ့သူနဲ့ပတ်သက်လို့အတိအကျဖော်ထုတ်နိုင်ဖို့ကြိုးပမ်းနေတဲ့အကြောင်းပြည်သက်အစိုးရရှင်းတွေကပြောပါရယ်။ဖောက်ခွဲရေးပစ္စည်းအတုတွေကိုပေါ်မှာပတ်လာတဲ့သူဟာအနေရပေးနိုင်တဲ့သူတယောက်ဖြစ်သလားတယောက်တည်းကျူးလွန်ခဲ့တာလားအကူအညီပေးသူတွေရှိသလားဆိုတာကိုစုံစမ်းစစ်ဆေးနေတယ်လို့ပြောပါရယ်ရှင်။တရုတ်နိုင်ငံကအစုရှယ်ယာဈေးကွက်မှာအကြီးအကျယ်ဈေးကြတာကြောင့်အယောင်ဝယ်လုပ်တာကိုရပ်ပစ်တဲ့နီလာကိုနှစ်ချိန်လုတ်ခဲ့ရပြီးတဲ့နောက်ဒီနေ့ဈေးကွက်မပိတ်ခင်အစောပိုင်းအယောင်ဝယ်လုတ်ချိန်တွေမှာတရုတ်အစုရှယ်ယာဈေးတွေတက်လိုက်ကျလိုက်ခြင်းတွေရှိခဲ့ပါတယ်။ Circuit Breaker လို့ခေါ်တဲ့အယောင်ဝယ်ကိုရပ်ပစ်တဲ့နီလာကဈေးကွက်ကိုတည်ငြိမ်သွားအောင်လုပ်ဖို့ရည်ရွယ်ထားပါ။ဒါပေမဲ့လည်းပြောင်းပြန်အကျိုးသက်ရောက်တဲ့ပုံရှိတာကြောင့်ကြာတာရင်းနေနောက်ပိုင်းမှာတော့အဲ့ဒီနီလာကိုတရုတ်တာဝန်ရှိသူတွေကဆိုင်ငံ့ထားလိုက်ပါတယ်။အဲ့ဒီနောက်မှာတော့ရှန်ဟဲစုပေါင်းအစုရှယ်ယာအမြုံကိန်းက200ခိုင်နှုန်းဈေးတက်ပါတယ်။ရှန်ဟဲနဲ့ရှန်ကျန်း
အကြီးဆုံးကုမ္ပဏီတွေရဲ့အစုရှယ်ယာတွေကိုအရောင်းဝယ်လုပ်တဲ့ CSI 300အညွန်ကိန်းလဲ200ခန့်လုံးတက်ပါတယ်2016ခုနှစ်ရဲ့ပထမသတင်းပတ်မှာအစုရှယ်ယာဈေးကွက်မတိမငိမ့်ဖြစ်နေချိန်အတွင်းတရုတ်အစုရှယ်ယာဈေးတွေ100ရာခိုင်နှုန်းလောက်အထိကျသွားခဲ့တာပါတရုတ်နိုင်ငံရဲ့သဘောဝတန်ရာစာတအရင်းမြစ်ကဏ္ဍအစုရှယ်ယာဈေးကတော့ဒီကနေ့မှာ600ရာခိုင်နှုန်းကျော်ဈေးတက်ပြီးစွန့်အိမ်ကဏ္ဍအစုရှယ်ယာဈေးက900ရာခိုင်နှုန်းကျော်တက်ပါတယ်အာရှဒေသကတခြားဈေးကွက်တွေမှာလည်းအစောပိုင်းရောင်းဝယ်တွေမှာမတိမငိမ့်ရှိခဲ့ပေမဲ့လို့ဈေးကွက်ပိတ်တဲ့အချိန်မှာတော့အများအပြားကအတက်ဈေးနဲ့ပိတ်သွားပါတယ်ဒီကနေ့ဥရောပဈေးကွက်ဖွင့်ချိန်မှာလည်းအတက်နည်းနည်းပြနေပါတယ်ရှင်ဒီကနေ့မြောက်ကိုရီးယားကောင်ဆောင်ကင်ဂျုံအိုးရဲ့မွေးတွေမှာတောင်ကိုရီးယားကအသက်ချစ်ဆက်တွေနဲ့မြောက်ကိုရီးယားနိုင်ငံတည်းဝါရဖြန့်အသက်လွှင့်တာတွေကိုစတင်လိုက်တာကြောင့်ကင်ဂျုံအိုးအတွက်စိတ်အနှောက်အယှက်ဖြစ်စရာမွေးတွေလက်ဆောင်တစ်ခုလိုဖြစ်သွားပါတယ်။မြောက်ကိုရီးယားကဒီသတင်းပတ်ထဲနျူကလ িয়ার ဆက်သတ်မှုတစ်ခုလုပ်ခဲ့တာဟာပြီးခဲ့တဲ့ဩဂတ်စ်လတုန်းကရယူခဲ့တဲ့သဘောတူညီချက်ကိုချိုးဖောက်တာဖြစ်တယ်လို့ဆိုပြီးဒါကိုတုတ်ပြန်တဲ့အနေနဲ့အခုလိုအသက်ချစ်ဆက်တဲ့ဝါရဖြန့်ချီတာလို့တောင်ကိုရီးယားကပြောပါတယ်။ဒါမဲ့လေဒီလိုအတန်ချက်ဆက်ကြီးတွေသုံးပြီးတော့ကင်ဂျုံအွန်အချောင်းနဲ့မချီမလီဂီတတန်တွေနဲ့ရောပြီးတော့ဝါရဖြန့်ချီနေတာတွေဟာဘာမှအကျိုးမရှိနိုင်ဘူးလို့ယူဆကြတဲ့အစိုးမျိုးသူမျိုးသားတချို့လည်းရှိပါတယ်။ဒီလိုလှုပ်ဆောင်မှုကနှစ်ဖက်မတူကွဲပြားမှုတွေကိုညှိနှိုင်းဆောင်ရွက်နိုင်အောင်ကြိုးစားတဲ့နေရာမှာဘာအထောက်အကူမှမဖြစ်နိုင်ဘူးလို့ဒီလိုဝါရဖြန့်ချီမှုတွေကိုလက်မခံကြတဲ့သူတွေကပြောပါတယ်။တောင်ကိုရီးယားဘက်ကအခုလိုအတန်ချက်ဆက်တွေနဲ့ဝါရဖြန့်နေတဲ့အပေါ်တုံ့ပြန်တဲ့အနေနဲ့မြောက်ကိုရီးယားဘက်ကလည်းနှစ်ဆက်တစ်လျှောက်မှာစစ်တပ်တွေကိုတုံ့ပြန်ချထားပါတယ်။တောင်ကိုရီးယားသမ္မတပတ်ကွန်ဟီကတော့နိုင်ငံကတိုင်းဝိုင်းတဲ့အထူးလက်တွဲပြီးမြောက်ကိုရီးယားရဲ့လုပ်ရက်အတွက်တောင်ကိုရီးယားကပြင်းပြထန်ထန်တုံ့ပြန်သွားမယ်လို့ဒီကနေ့ပဲပြောဆိုသွားပါတယ်ရှင်။ဇန်နဝါရီလ12ရက်နေ့ကျင်းပဖို့စီစဉ်ထားတဲ့ပြည်ထောင်စုညီညွတ်ရေးညီလာခံကို UNFC လို့ခေါ်တဲ့ညီညွတ်သောတိုင်းသားလူမျိုးများဖက်ဒရယ်ကောင်စီကအဖွဲ့ဝင်တွေတက်ရောက်မှာမဟုတ်ဘူးလို့ UNFC ကောင်ဆောင်တွေကပြောပါတယ်။တနင်္ဂနွေလို့အဖြစ်ခဲ့ရစေ NCA စာချုပ်မှာတိုင်းသားလက်သက်ကိုင်အဖွဲ့အားလုံးပါဝင်နိုင်ခြင်းမရှိသလိုဒီလိုမပါဝင်တဲ့အဖွဲ့တွေအပေါ်ခွဲခြားဆက်ဆံမှုတွေရှိနေပြီးတော့ဒီဇင်ဘာလ15ရက်နေ့တုန်းကအတည်ပြုခဲ့တဲ့နိုင်ငံရေးဆွေးနွေးရေးမူပေါင်းဟာလည်း UNFC လိုလားတဲ့ပုံစံမဟုတ်တာကြောင့်လာမယ့်ညီညွတ်ရေးညီလာခံကိုမတက်ဖို့ဆုံးဖြတ်လိုက်ကြလို့ UNFC တာဝန်ရှိသူတွေကပြောပါတယ်။မနေ့ကထိုင်းနိုင်ငံမှာကျင်းပတဲ့ UNFC ရေးပေါ်အစည်းအဝေးမှာအခုလိုဆုံးဖြတ်ခဲ့ကြတာပါ။ဒီမှာစစ်တပ်နဲ့တိုင်းသားလက်နက်ကိုင်အဖွဲ့တချို့ကြားလက်တလောတိုက်ပွဲတွေဆက်ပြီးတော့ဖြစ်ပွားနေတဲ့ဖြစ်တာကြောင့်လည်းအခုညီလာခံကနေရလက်ကောင်းတွေထွက်ပေါ်လာဖို့ဆိုတာမလွယ်ဘူးလို့ UNFC ခေါင်းဆောင်တွေကဝေဖန်ထားပါတယ်။တနင်္ဂနွေလို့အဖြစ်ခဲ့ရစေရေးသဘောတူညီချက် NCA ထွက်ပေါ်လာပြီးတဲ့နောက်ရေးချယ်ရေးအတွက်ဆက်လက်ကျင်းပဖို့ရထားတဲ့ညီလာခံဟာနောက်ပိုင်းဒီနိုင်ငံရေးဆွေးနွေးပွဲတွေအတွက်အရေးပါတဲ့အခြေလမ်းဖြစ်ပါလိမ့်မယ်။ဒါမဲ့လည်းတိုင်းသားလက်နက်ကိုင်အဖွဲ့အားလုံးပါဝင်မဲ့အခြေအနေတော့မရှိပါဘူး။ပြည်ထောင်စုညီညွတ်ရေးညီလာခံကို NCA စာချုပ်လက်မှတ်ရေးထိုးခဲ့တဲ့လက်နက်ကိုင်အဖွဲ့၈ဖွဲ့အပါအဝင်တမတော်ကိုယ်စားလှယ်တွေအစိုးရလွှတ်တော်နဲ့နိုင်ငံရေးပါတီကိုယ်စားလှယ်တွေနဲ့စုပေါင်းဖွဲ့စည်းထားတဲ့ပြည်ထောင်စုညီညွတ်ရေးဆွေးနွေးမှုပူးတွဲကော်မတီ UPDJC ကကမခဋ္ဌလုပ်ပြီးတော့ဖေဖော်ဝါရီလ12ရက်နေ့ကစပြီး9ရက်တာကျင်းပဖို့အစီအစဉ်ထားတာပါရှင်။တရုတ်နိုင်ငံအရှေ့ပိုင်းရှန်တောင်ပြည်နယ်မှာပြီးခဲ့တဲ့လ25ရက်နေ့ကတနင်္ဂနွေတွင်ပြိုကျမှုကြောင့်တွင်းထဲမှာပိတ်မိနေကြတဲ့မိုင်းလုံသားတွေအတွက်ဒီနေ့နေ့လယ်ပိုင်းမှာအစာရေစာချပေးနိုင်တဲ့နောက်ထပ် train တစ်ခုဖောက်ပြီးတော့အစာတောက်တွေပို့ပေးခဲ့ပါတယ်။အလုပ်သမားတွေကိုကယ်တင်နိုင်ဖို့ကြိုးစားတဲ့ခုနှစ်ခုမြောက် train ဖြစ်ပြီးတော့ဒီနေ့မနေ့17နှစ်လောက်မှစပြီးတူးခဲ့ကြတာပါ။ဒီ train ဖောက်ပြီးချင်းပါပဲ။ဒီ train ကအလုပ်သမား၄ယောက်အတွက်အာဟာရဖြည့်အချိုရည်လေးပလင်းနောက်ချက်ဥလိုအစားအစာတွေနဲ့ရေတွေပို့ပေးခဲ့ပါတယ်။အနည်းအောင်ရောင်ကြီးအသုံးပြုပြီးလိုက်လံရှာဖွေနိုင်တဲ့ကိရိယာတစ်ခုကိုလည်းထည့်ပေးလိုက်တာကြောင့်ပစ္စည်းကိရိယာတွေတူလောင်တဲ့အခန်းထဲမှာအလုပ်သမားတွေပိတ်မိတယ်ဆိုတာကိုကယ်ဆယ်ရေးအဖွဲ့တွေကသိခဲ့ရပါတယ်။ပိတ်မိနေတဲ့အလုပ်သမားတွေဟာတတိယညအခြေအနေမှာရှိနေကြပြီးတော့ကြောက်တွင်းပြိုကျတဲ့အချိန်မှာကျလာတဲ့ကြောက်တုံးကြောက်ခဲတွေကိုသုံးပြီးတော့လဲသူတို့ရှိနေတဲ့အခန်းထဲရေးမွေးလာအောင်ကာရထားကြပါတယ်။ကယ်ဆယ်ရေးလုပ်သားတွေအနေနဲ့ပိတ်မိနေတဲ့အလုပ်သမားတွေထံကိုဒီအဝတ်အစားတွေထက်ပြီးတော့ပို့ဖို့လဲရှိပါတယ်။အလုပ်သမားတွေရဲ့အသက်တွေကိုကယ်တင်နိုင်ဖို့သူတို့ရှိရာကိုဆက်သွယ်နိုင်မဲ့နောက်ထပ် train တွေကိုလဲဆက်ဖောက်နေကြပါတယ်။ပြီးခဲ့တဲ့လတုန်းကတနင်္ဂနွေကြောက်တွင်းပြိုကျခဲ့တာမှာအလုပ်သမား29ယောက် train ထဲမှာပိတ်မိနေခဲ့ပြီးတော့တစ်ယောက်ကတော့သေဆုံးကြောင်းအတီးပြုတ်နိုင်ခဲ့တယ်လို့17ယောက်ကိုလဲကယ်တင်နိုင်ခဲ့တာပါ။ကျန်နေတဲ့18ယောက်ထဲမှာတော့အခု4ယောက်နဲ့ပဲအဆက်အသွယ်ရသေးတာပါရှင်။ကွဲလွန်သူကမ္ဘာကျော် Rock and Roll အဆိုတော့ Elvis Presley သုံးခဲ့တဲ့ Gospel Ebony Dove Guitar ကိုကြာတာပိနေကသူနေခဲ့တဲ့ Memphis မြို့ Graceland နေအိမ်မှာနေလတင်ရောင်းချတာမှာဒေါ်လာ 2,900 ရသွားပါတယ်။အဲ့ဒီ Guitar ကို1969ခုနှစ်မှာသူ့အတွက်တည်တံ့လုပ်ပေးခဲ့တာပါ။1983ခုနှစ်က Hawaii မှာကျင်းပတဲ့ Aloha from Hawaii Guitar ပွဲတော်မှာအဲ့ဒီကကြကို Presley ကစပြီးတော့တိခတ်ခဲ့တာပါ။လေလံပွဲစီစဉ်သူတွေကတော့ဈေးကိုဒေါ်လာ3သိန်းကနေ5သိန်းကျရလိမ့်မယ်လို့မျှော်လင့်ခဲ့ကြတာပါ။
သူရဲ့ဂီတဖျော်ဖြေပွဲတွေအကြောင်းမှတ်တမ်းတင်ရိုက်ခုထားတဲ့ Elvis on Tour မှတ်တမ်းတင်ရုပ်ရှင်အပါအဝင်1982ခုနှစ်ကနေ1985ခုနှစ်အထိဆင်ပြေဖျော်ဖြေပွဲတွေမှာ Presley ကအဲဒီဂီတကိုသုံးခဲ့ပါတယ်။လေလံပွဲကိုတော့ Rock and Roll ဘယင်းလိုတင်စားခေါ်ဝေါ်ကြတဲ့ Presley ကွယ်လွန်သွားခဲ့တဲ့ Graceland ကသူ့ရဲ့နေအိမ်မြင်းကြီးထက်ကဒီအသုံးဆောင်ပစ္စည်းတွေကိုထိမ့်သိမ်းဆောက်ရှောက်ထားတဲ့ Studio အခန်းထဲမှာလုပ်ခဲ့တာပါ။ဒီလေလံပွဲကိုကိုယ်တိုင်မလာပဲအွန်လိုင်းပေါ်ကနေဈေးခေါ်ခဲ့ကြတဲ့သူတွေလည်းအများအပြားရှိခဲ့ပါတယ်ရှင်ဆက်လက်ပြီးတော့သတင်းစာမားတွေကိုတင်ပြပေးပါမယ်မြမရိုးရလက်ဝိအားကစားသမားထွတ်ထွတ်မင်းဟာကလေးဘွားကလေးကလက်ဝိအားကစားကိုသိမ့်ဝါသနာပါပြီးအခုထိရှုံးပွဲမရှိသလောက်ပွဲပေါင်း100ကျော်ကိုထိုးသက်ထားနိုင်တဲ့သူပါမြမချန်ပီယံကိုထွန်းထွန်းမင်းရဲ့လက်ဝိထိုးသတ်မှုအကျွေးအကျုံသူကြုံတွေ့ရတဲ့အခက်အခဲသူ့ရဲ့မျှော်မှန်းချက်ဘယ်လိုတွေရှိပါလဲကြည့်ရအောင်ပါမြမခသတင်းမီဒီယာကနေပြီးတော့တင်ဆက်ပေးထားပါတယ်ရှင်ကျွန်တော်လက်ဝိလောကကို10နှစ်သားလောက်နေတာကျွန်တော်လက်ဝိဝိုင်းတော့အရင်ပါท่านเนี่ยตาลงมาเนี่ยละเวซะดูดิยัวบวยดิ2009ปีเนี่ยมาเย็นมาซะดูดิไอ้เนี่ยละเวซะดูปวยบ้อง100จอทุบตัดแค่เนี่ยแม่ยูยาละเวลุตันแชมเปี้ยนทุ่นน้อมเมฮะกบะมวยไทยละเวแชมเปี้ยนไซรัปเนี่ยมาทุบเกที่รอเจซาละเวโลกมาชมพู่ไม่ရှိเกบาบุทีนี้กระดามาเเม่ตูนูเดียวเนเนตัวแค่กูทุบตะหลอกแหละตัวท่านน่ะเนี่ยกูตะพัดกระดามาโลไม่ยื้อออกဒီကကစားသမားကတော့ခိုင်းတယ်ပဲပြောရမယ်။ခိုင်းတယ်နဲ့ကျွန်တော်နှစ်ခါထိုးဘူးရဲ့တစ်ခါပထမတစ်ချိန်မှာကျွန်တော်ရှုံးနေခဲ့လူပြားတဲ့မှာအကောင်းဆုံးကြိုးစားပြီးထိုးခဲ့ဒီပွဲမှာကိုနိုင်ငံအတွက်အကောင်းဆုံးဖြစ်အောင်လို့ကျွန်တော်လေ့ကျင့်လာတာပေါ့သူရဲ့ခါခွက်တွေသူရဲ့တိုက်ခွက်တွေကိုဘယ်လိုမျိုးဖြေဖြတ်ရမလဲအဲ့လိုအခွက်တွေအများကြီးလေ့ကျင့်လာတယ်28ချိန်မြောက်စီးကိန်းရွှေတစိမ့်စုရှင်ထွန်းထွန်းမင်းဟာအမေရိကန်နိုင်ငံသားကပ္ပမွေထိုက်လက်ဝိချန်ပီယံဟောက်ဆိုက်ဒပ်နဲ့ပြီးခဲ့တဲ့နှစ်ဒီဇင်ဘာလအထဲမှာထိုးတက်ခဲ့တာပါ။ဂျေဇာလက်ဝိလောကရဲ့ပထမဆုံးကြုံတွေ့ခဲ့ရတဲ့ရှုံးပွဲကသူလက်ဝိလောကကနေအနားယူဖို့ထိတောင်ဖြစ်ခဲ့ရပါလေ။ကျွန်တော်မြန်မာနိုင်ငံမှာဒီချန်ပီယံဖြစ်တဲ့နောက်ပထမဦးဆုံးရှုံးပွဲဆိုတော့ကျွန်တော်အရင်လက်ခံလာတော့ကျွန်တော်လက်ဝိလောကကိုဟိုမထိုးတော့ဘူးလို့တော့မှဆုံးဖြတ်လိုက်တယ်။ဒါပေမဲ့ကိုဟိုကပြန်တွက်လိုက်ရလူတယောက်ဆိုတာအများအားအရှုံးရှိမှအနိုင်ရှိလူတယောက်အဲ့လိုရှုံးအရှုံးရှိမှအနိုင်ဆိုတော့ပြန်ကြိုးစားခဲ့တာကျွန်တော်အခုလက်ရှိမှာတော့ဒီပွဲမှာကျွန်တော်ဒီ online ကိုရနိုင်အောင်မလို့လဲကျွန်တော်ပြောပါမယ်ကျွန်တော်အရင်ပွဲနဲ့မတူအောင်လဲဒီပွဲမှာကြိုးစားတော့ဆိုတော့ပထမတစ်ပွဲရှုံးရတယ်ပြောကျွန်တော်အဓိကထားတဲ့ကစားသမားတယောက်လည်းဖြစ်တယ်သူကဟိုကျွန်တော်တို့နိုင်ငံတကာကစားသမားတွေမှာကစားခက်တဲ့ကစားသမားတယောက်လည်းဖြစ်တယ်သူကဒီပွဲအတွက်ကျွန်တော်အများကြီးလက်ပြင်ဆင်လာတယ်ပြင်ဆင်ချိန်လည်းအများကြီးယူခဲ့တယ်ဒီဘွားမှာတော့အကောင်းဆုံးဖြစ်အောင်လို့ရှင်းပြတော့ဒါပြင်မြန်မာလက်ဝိလောကရဲ့လက်ရှိချန်ပီယံဟာဘာသာခြားတစ်ဦးဖြစ်နေတဲ့အတွက်ဘာသာရေးအဆုံးရောက်တွေရဲ့ပြစ်မှတ်တစ်ခုဖြစ်ဝေဖန်တိုက်ခိုက်မှုတွေကိုလည်းခံခဲ့ရပါတယ်ဒီကျွန်တော်ဒီမြန်မာနိုင်ငံအတွက်ကျွန်တော်လှုပ်တာကျွန်တော်တို့မွတ်စလင်တွေလည်းဂုံရတာမဟုတ်ကျွန်တော်မြန်မာနိုင်ငံအတွက်လှုပ်တာအခုကျွန်တော်တို့နိုင်ငံခြားပွဲထိုးလို့ရှိလို့ရှိရင်မြန်မာကျွန်တော်တို့ကမြန်မာဆိုပြီးအမိခံရတာအဲ့လိုပြောခဲ့ကြတော့ကျွန်တော်စိတ်ထိခိုက်တာပေါ့ကျွန်တော်ကဒီကိုနိုင်ငံအတွက်သူတို့နဲ့ကိုချစ်လို့နိုင်ငံကိုဆောင်အာကစားသမားတယောက်လို့တော့သူတို့ကအဲ့လိုဖေးဖုံးမှာအခုကိုယ်အဲ့လိုသူတို့ရည်လာတာကိုစိတ်မကောင်းတော့တာဖြစ်တယ်ဒါပေမဲ့လူတွေကဟိုအားလုံးအဖြစ်တွေလို့များလူတရာမှာမကောင်းတာတယောက်ရှိလို့တယောက်တော့နဲ့ကျွန်တော်တို့ဝင်လို့လို့မရဘူးတတိယအကြိမ်ဖြစ်တွေ့ဆုံတဲ့ကမ္ဘာလက်ဝိချန်ပီယံဟောင်းတဲ့ပွဲအတွက်ထွန်းထွန်းမင်းရဲ့လက်ဝိလေ့ကျင့်ပေါ်ကိုဝမ်းဝမ်းကလည်းပွဲအပေါ်မှာအခုလိုသုံးသပ်ခဲ့ပါတယ်ဒါမှဆိုင်းတဲ့ပွဲတော့ရှုံးခဲ့ပွဲမှာလည်းဒါမထင်မဲ့ပဲဘက်ကင်းနဲ့တွားတွေ့ရှုံးပေးရတော့ဒီလိုဖြစ်ရတယ်နောက်ဘက်နိုင်အောင်ထိုးပြန်ပြန်ပြန်ပြီးဆုံးပြီးဆင်းတာသူလာမဲ့ပွဲတော့ကတော့အကောင်းအောင်တော့ဆုံးပြီးပြန်ဆင်းပြီးတာနိုင်အောင်ထိုးမယ်လို့ဒီလိုချက်နဲ့တနည်းအောင်အကောင်းဆုံးဖြစ်နိုင်အောင်ပြောပါမယ်2015ခုနှစ်ဒီဇင်ဘာလ20ရက်နေ့မှာတော့မြမလက်ဝိချန်ပီယံထွန်းထွန်းမင်းနဲ့ကမ္ဘာလက်ဝိချန်ပီယံဟောင်းဆိုက်ဒပ်ဝါရှင်တန်တို့ဟာရန်ကုန်မြို့ဖိန်ဖြူကွင်းမှာထိုးတက်ခဲ့ကြပါတယ်ခုပွဲဟာတတိယချိန်မြောက်ပြန်လဲဆုံတွေ့တဲ့ပွဲဖြစ်ပြီးဒီပွဲရဲ့အနိုင်ရလဟာလဲပထမဆုံးပွဲတုန်းကရှုံးခဲ့တဲ့အောင်လံကိုပြန်လဲသိမ့်ပိုက်နိုင်မှာဖြစ်လို့လက်ဝိဝါဒနာရှင်တွေကခွင်းလုံးကြီးလာရောက်အားပေးခဲ့ကြပါတယ်
တ်ချီတမိနစ်အကျော်မှာပဲတပတ်လက်ဝဲချန်ပီယံဟောင်းဟာဆက်လက်မထိုးတက်နိုင်တော့တဲ့အတွက်ကွန်တော်မီကိုရှုံးပေးလိုက်ရပါတယ်။ဒါပေမဲ့လက်ဝဲဝါသနာရှင်တင်မျောလင့်ထားသလိုသူရင်ကိုရင်အပြိုင်ထိုးတက်ခဲ့တဲ့ပွဲမဟုတ်ခဲ့တာကြောင့်အားမလို့အားမရမှုတွေနဲ့ဒီပခအချို့လည်းဖြစ်ပွားခဲ့ပါတယ်။ချန်ပီယံထွန်းနှုံးမင်းကတော့ဒီပွဲနဲ့ပတ်သက်လို့ဆိုင်ရပ်ဝါရှင်တန်ကိုအချိန်တိုတွင်းမှာထိုးတက်နိုင်ခဲ့ပေမဲ့စိတ်မကောင်းဖြစ်ခဲ့ရတယ်လို့သူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားခဲ့ပါတယ်။ကျွန်တော်မိုးမြင့်ကျော်ပါမြန်မာခသတင်းအေဂျင်စီကဒီ VOA ကိုသတင်းပေးပို့လိုက်တာပါ။ဒီသတင်းပတ်အတွင်းကမ္ဘာသတင်းမီဒီယာတွေမှာဖော်ပြကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေအတွင်းမြင့်ဆောင်မတွေကိုလည်းပြောပြပေးချင်ပါတယ်။ကိုရနိုင်ကတင်ဆက်ပေးထားပါတယ်ရှင်။မြန်မာ Fahrenheit 436ဆိုတဲ့ခေါင်းစဉ်နဲ့အခြေခံဥပဒေပါပုံမှန်တစ်ခုကြောင့်မြန်မာနိုင်ငံရေးမှာအခက်အခဲတွေကြုံနိုင်တဲ့အကြောင်း The Diplomat Internet စာမျက်နှာမှာရေးသားထားပါတယ်။2008အခြေခံဥပဒေရဲ့အားအနေချက်တွေကိုတစ်ဖက်ကထောက်ပြနေချိန်မှာတစ်ဖက်ကလည်းကာကွယ်ရမယ်ဆိုပြီးပြောနေတာကြောင့်နိုင်ငံရေးအကျက်တဲတွေကြုံရနိုင်တယ်လို့ဆောင်းပါးရှင် David Scott Matheson ကအစကြီးရေးသားထားပါတယ်။ရွေးကောက်ပွဲမှာတော့ဆန်းစုကြည်ဦးဆောင်တဲ့ NLD ပါတီကတခဲနဲ့အနိုင်ရထားတဲ့အတွက်ရွေးကောက်ပွဲကအနှင်းထားတဲ့အာဏာရှိနေပေမဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးမှာစစ်တပ်ကသာနောက်ဆုံးဆုံးဖြတ်ချက်ချနိုင်တဲ့သူဖြစ်နေတယ်လို့ထောက်ပြထားပါတယ်။ခြေကံဥပဒေပုံမှန်436ခါခွေအရဖွဲ့စည်းပုံပုံမှန်တစ်ချို့ကိုပြင်ညင်နေဆိုရင်ပြည်ထောင်စုလွှတ်တော်ရဲ့85ရာခိုင်နှုန်းကျော်ထောက်ခံမှုရရှိဖို့လိုအပ်တယ်လို့သဘောတူပြီးရင်လည်းလူမှုဆန္ဒခံယူပွဲနဲ့အတည်ပြုချက်ရယူရမှာဖြစ်တာကြောင့်လွှတ်တော်တွင်မှ25ရာခိုင်နှုန်းနေရာယူထားတဲ့စစ်တပ်ကမပါရင်မဖြစ်နိုင်တဲ့အခြေအနေမျိုးပါခြေကံဥပဒေကိုလိုအပ်ရင်ပြင်နိုင်တယ်လို့ဆိုပေမဲ့တိုင်းပြည်ရဲ့တည်ငြိမ်မှုနဲ့နိုင်ငံရေးအခြေအနေတွေရတဖြည်းဖြည်းချင်းဖြစ်တင်တယ်လို့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကမကြသေးခင်ကမီဒီယာတွေနဲ့တွေ့ဆုံစဉ်ကပြောထားတာကိုဆောင်းပါးရှင်ကကိုးကားထားပါတယ်စစ်တပ်ရဲ့ဩဇာအာဏာကိုခြေကံဥပဒေနဲ့တင်ချုပ်ထားရုံမကစဲစုနှစ်တွေနဲ့ချီပြီးစီးပွားရေးအခွင့်အရေးတွေရထားတဲ့အတွက်ရသားစစ်စစ်အစိုးရတည့်ရတက်လာရင်တော့စီးပွားရေးပြည်တွင်းငြိမ်းချမ်းရေးစတာတွေကိုကင်တွယ်ဖို့မလွယ်နိုင်ဘူးလို့လည်းဆိုပါတယ်။ဒါကြောင့်လည်းအခြေခံဥပဒေဆိုင်ရာအကျက်တဲကိုဖြည့်ရှင်းဖို့ကြားလေလေနိုင်ငံရေးရမတည်မငြိမ်အခြေအနေတွေအချိန်မြင့်လာနိုင်တယ်လို့လည်းသတိပေးရေးသားထားပါတယ်ခင်ဗျာ။ဒေါ်ဆန်းစုကြည်ကိုသမရမဖြစ်အောင်တားမြစ်ထားတာနဲ့အမျှမြန်မာနိုင်ငံမှာဒီမိုကရေစီမရသေးဘူးဆိုတဲ့ခေါင်းစဉ်နဲ့စောင်းပါကိုတော့ truthout.org မှာဇန်နဝါရီ4ရက်နေ့ကဖော်ပြထားပါတယ်။အဲ့ဒီမှာဆောင်းပါးရှင် Robert Wiener နဲ့ Ben Lasky တို့ကမြန်မာမှာရွေးကောက်ပွဲကျင်းပပြီးအတိုက်ခံပါတီက85ရာခိုင်နှုန်းနိုင်လိုက်တာကြောင့်မီဒီယာတွေကလည်းမြန်မာနိုင်ငံအတွက်ခက်သစ်တစ်ခုလို့ဆိုနေကြပါတယ်။ American Outlet တော်နိုင်ငံသားရေးရာကော်မတီဥက္ကဋ္ဌ Ed Rice ကမြန်မာရွေးကောက်ပွဲနဲ့ပတ်သက်ပြီးနိုဝင်ဘာ12ရက်နေ့ကကြေညာချက်ထုတ်ပြန်ခဲ့တာမှလည်း NLD ပါတီအနိုင်ရတာကိုပဲပြောသွားပြီးတော့ဒေါ်ဆန်းစုကြည်သမရမဖြစ်နိုင်အောင်ဖွဲ့စည်းပုံကတားမြစ်ထားတဲ့အချက်ကိုမပြောထားဘူးလို့ဆိုပါတယ်။NLD ကရွေးကောက်ပွဲမှာအပြတ်အသတ်နိုင်ပြီးလွှတ်တော်မှာလူများစုဖြစ်လာမှာဖြစ်တဲ့အတွက်ဒေါ်ဆန်းစုကြည်ကသူကိုယ်တိုင်သမရမဖြစ်ရင်တောင်သမရကိုသူရွေးချယ်ပြီးသမရအထက်ကနေပြီးတော့အားလုံးကိုဆုံးဖြတ်သွားမယ်လို့ဆိုပါတယ်။ဒါပေမဲ့ပြဿနာတစ်ခုကအားလုံးကိုဆုံးဖြတ်နိုင်လိမ့်မှာမဟုတ်ဘူးလို့လည်းဆောင်းပါးရှင်ကပြောပါတယ်။ NLD က90တုံးကလည်းအပြတ်အသတ်နိုင်ခဲ့တာကြောင့်အဲ့ဒီတုံးကစစ်အစိုးရကရလက်ကိုအတိမတ်မပြုတ်ပဲဒေါ်ဆန်းစုကြည်ကိုလည်းနေအကျေကျုပ်ဖမ်းဆီးခဲ့ကြောင်းအခုဒီချိန်မှာအဲ့လိုမဖြစ်နိုင်ပေမဲ့စစ်ကောင်းဆောင်တွေဟာဒီမိုကရေစီဂိတ်တကားအဝကိုထိန်းချုပ်ထားပြီးတော့ပိတ်ထားဆဲဖြစ်တယ်လို့ဆိုပါတယ်။ပါတီတစ်ခုကအပြတ်သတ်နိုင်ပြီးသူတို့ခေါင်းဆောင်ကိုသမရမဖြစ်အောင်တားမြစ်ခံရတယ်ဆိုရင်ရွေးကောက်ဘက်ကတရားမျှတတယ်လို့မဆိုနိုင်ကြောင်း NLD အနေနဲ့လည်းအဲ့လိုဖြစ်ခဲ့ရင်မြန်မာနိုင်ငံမှာဒီမိုကရေစီမရသေးဘူးဆိုတာကိုသိထားဖို့လိုတယ်လို့လည်းဆောင်းမရှင်ကဤသားထားပါတယ်ခင်ဗျာ။ထိုင်းနိုင်ငံထုတ်သတင်းရှင်းသတင်းစာရဲ့စီးပွားရေးကော်လမ်မှာတော့နှစ်နှစ်တွင်ထိုင်းနဲ့မြန်မာရဲ့ကုန်သွယ်မှုဟာနှစ်ဆတိုးလာလိမ့်မယ်လို့မျှော်လင့်ရတဲ့ဆိုတဲ့ခေါင်းစဉ်နဲ့ဆောင်းပါးရှင် Fitch Net on Crime ကရေးသားထားပါတယ်။အာဆီယံပူးပေါင်းဆောင်ရွက်ရေးနဲ့ဖူးတွဲကုန်သွယ်မှုကော်မရှင်တို့ရဲ့အနီးကပ်ပူးပေါင်းလှုပ်ဆောင်မှုတွေကြောင့်နှစ်နှစ်တွင်ထိုင်းနဲ့မြန်မာနိုင်ငံတို့ကြားကုန်သွယ်မှုဟာနှစ်ဆတိုးပြီးအမေရိကန်ဒေါ်လာ 17.3 ဘီလီယံကနေ 13.5 ဘီလီယံကြားရှိလာလိမ့်မယ်လို့သုံးသပ်ရေးသားထားပါတယ်။နေဆက်ကုန်သွယ်ရေးကလည်းဒေါ်လာ10ဘီလီယံအထိရှိလာမယ်လို့ဆိုပါတယ်။နှစ်နိုင်ငံကြားကုန်သွယ်ရေးယင်းနှီးမြှုပ်နှံမှုနဲ့ချာပူပေါင်းဆောင်ရွက်မှုတွေပုံမအားကောင်းလာတာကြောင့်ကုန်သွယ်ရေးနဲ့ယင်းနှီးမြှုပ်နှံမှုတွေမှာတိုးတက်ဖွံ့ဖြိုးလာတာဖြစ်တယ်လို့ထိုင်းစီးပွားရေးဝန်ကြီးကပြောဆိုကြောင်းထောက်ပြထားပါတယ်။ဒါမဲ့ဇန်နဝါရီလနေပြည်တော်မှာချင်းပမဲ့ပူးတွဲကုန်သွယ်ရေးကော်မရှင်အစည်းအဝေးမှာပူပေါင်းဆောင်ရွက်ရေးတွေတိုးမြင့်ဖို့အတွက်ထိုင်းဘက်ကနေအဆိုပြုစရာတွေပြင်ဆင်ထားတယ်လို့လည်းရေးသားထားပါတယ်။ကုန်သွယ်ရေးရည်ရွယ်ချက်တွေရေးဆွဲဖို့အပြင်
ဘန်လုံငန်းနှစ်နိုင်ငံကြားဒေသတွင်းငွေချေးလဲလှယ်မှုပေါက်ဈေးနဲ့ကုန်သွယ်ရေးအပြင်နေဆက်ခိတ်တွေကြာပူပေါင်းဆောင်ရွက်ရေးစတာတွေပါဝင်တယ်လို့ဆိုပါတယ်ပြီးခဲ့တဲ့9နှစ်တာကာလနှစ်နိုင်ငံကြားကုန်သွယ်မှုဟာတနှစ်ကိုပြန်မြ 6.8 ဘီလီယံဒေါ်လာရှိခဲ့တယ်စသဖြင့်လည်းရေးသားထားပါတယ်ခင်ဗျာအခုပြဆက်ပြီးတော့ဒီအမေရိကန်နိုင်ငံရေးသတင်းတပုတ်ကိုလည်းတင်ပြချင်ပါသေးတယ်။အမေရိကန်သမ္မတလောင်းအဖြစ်နဲ့ရွေးချယ်မဲ့ပထမဆုံးအကြိမ်ပါတီကျွင်းပနာမရွေးချယ်မှုတွေစတင်မှုတလတော်မလိုလို့တဲ့အချိန်မှာဒီရှင်ပြိုင်ကြမဲ့ကိုစလဲလောင်းတွေအကြအကြိမ်နဲ့ပြိုင်ဆိုင်မှုတွေကလည်းပို့ပြီးတော့အားကောင်းလာနေပါသေးတယ်။အထူးသဖြင့်ကတော့ဒီသမ္မတလောင်းအဖြစ်ရှင်ပြိုင်သူပိုများတဲ့ Republican Party ကိုအများကအာရုံစိုက်နေကြတာပါ။ဒီကြောင့် View သင်းကြဂျင်မက်လုံးသတင်းပေးပို့ထားတာကိုတော့ကိုအောင်လွင်ကတင်ပြပါမယ်ရှင်။သမ္မတလောင်းရွေးပွဲအတွက် Republican Party ကရှင်းပြနေသူတွေတဲ့အင်ချင်မြေလုပ်ငန်းရှင်ဂရေးကျွဲတထေး Donald Trump ကတော့အခုချိန်ထိရှည်တဲ့နေရာမှာရှိနေပေမဲ့လက်တွေ့မှာထောက်ခံမဲ့တွေရဖို့အတွက်ကတော့စိန်ခေါ်မှုတွေလည်းရှိနေဆဲဖြစ်ပါတယ် And just in case you have any question all right the last person တကယ်လို့များသိချင်ကြရဲဆိုရင်တော့ကျွန်တော်နဲ့ရှင်ပြီးတော့မှပြိုင်ချင်ဆုံးသူကိုပြောပါဆိုရင် Hillary Clinton ပါပဲမယုံမရှိကြပါဘူးYou'll quickly cut the head off ISIS. Iowa, a chum may be wearing nickel and a mia. Republican cozle, Trump Garo, cozy neko, Yumin, then Yama, Johnyari Tess, Yonivare. Republican Party cozle to Pied Ted Cruz Garo, graduate Donald Trump to a digger sink of the two lepi, Iowa Pinema, even Sunny to two lepi pare. The single biggest difference.ဒီစကားစစ်ထိုးပွဲစီးနေမှာကျွန်တော်နဲ့အတူရှိနေကြတဲ့အမျိုးကောင်းသားမျိုးကောင်းသမီးတွေနဲ့ကျွန်တော်ကြားမှာအဓိကအကြီးမားဆုံးခြားနားမှုကတော့ကျွန်တော်ကတခုခုလုပ်မယ်ဆိုရင်ပြောတဲ့အတိုင်းအတိအကျလုပ်တတ်တယ်ဆိုတာပါသမ္မတလောင်းဖြစ်ရှင်ပြန်သူတွေတဲ့နောက်တန်းရောက်နေတဲ့နောက်ထပ် Republican ကိုယ်စားလှယ်ဖြစ်တဲ့ Jeb Bush ကတော့အင်ချင်မြေလုပ်ငန်းရှင် Donald Trump ရဲ့အတွေ့အကြုံရအားနည်းချက်တွေကိုဆက်လက်ထိုးနှက်နေတာပါ Donald Trump is notDonald Trump ဟာကိုယ်တည်းလောင်းဖြစ်ဖို့အလေးနဲ့မထားပါဘူး။သူကတကယ့်နိုင်ငံရေးသမားပါ။စူးစူးဘူးဘူးဖြစ်အောင်လုပ်မဲ့ American သမားပဲဖြစ်လာပါဘူး။ Donald Trump, Ted Cruz နဲ့ Ben Carson တို့လိုလူတွေရေပန်းစားလာတာဟာ Republican Party အနေနဲ့အပြင်ကကိုယ်တည်းလောင်းတွေကိုပိုပြီးအားပေးလာတဲ့လက္ခဏာဖြစ်တယ်လို့လည်းသမိုင်းပညာရှင် Alan Lichtman ကဆိုပါတယ်။This isn't a good year for the Republican Coalition တွေတိတ်အခြေအနေကောင်းတဲ့နှစ်တော့မဟုတ်ပါဘူး Republican Coalition နေနဲ့ပါတီရဲ့မဲဆန္ဒရှင်တွေကျေနပ်လောက်စရာတစုံတရာပေးနိုင်တာမျိုးမတွေ့ရပါဘူး Democratic Party သမ္မတလောင်းဖြစ်ရှင်ပြိုင်သူတွေထဲမှာတော့နိုင်ငံခြားရေးဝန်ကြီးဟောင်း Hillary Clinton ဟာရှေ့တန်းမှာရှိနေစေဖြစ်တယ်လို့ပြိုင်မျက်ပါတီက Donald Trump ကိုလည်းမကြာခဏဆိုသလိုဝေဖန်ပြောဆိုလို့ရှိပါတယ်That's why it's important to stand up to bullies wherever they are. အနိုင်ကျင့်တဲ့လူမျိုးတွေပေါ်လာတိုင်းမမမမတ်ရက်ဖို့အရေးကြီးပါတယ်။သမရဖြစ်ဖို့အနိုင်ကျင့်တဲ့လူရဲ့မျိုးကိုလက်ခံလို့လည်းမရပါဘူး။ဒါဟာအမေရိကန်တွေရဲ့ထုံးစံမဟုတ်ပါဘူး။ As Americans ပင်တန်းရဲ့စီးရုံးလှရှားမှုတွေမှာတော့အခုခါခင်မွန်းဖြစ်သူသမရဟောင်းဘေးကလင်တန်လည်းပါဝင်လာပါတယ်။ In my adult lifetime There has never been anyone. နောက်တက်လာမဲ့သမရတာဝန်အတွက်ပြင်ဆင်ထားသူတွေထဲမှာ Hillary ထက်သားတဲ့သူဆိုလို့ကျွန်တော်ကြီးပြင်းလာတဲ့ဘဝတစ်လျှောက်တယောက်မှမတွေ့သေးပါဘူး။ဘယ်တော့မှလည်းမရှိခဲ့ပါဘူး။ Clinton နေနဲ့သမရလောင်းဖြစ်ပါတီဝင်ပနမရွေးပွဲတွေမှာအဓိကရင်ဆိုင်ရမယ့်စင်ခေါ်သူတူကတော့ Vermont ပြည်နယ်ထက်လွတ်တော်အမတ် Bernie Sanders ဖြစ်ပါတယ်။ And you should be angry that almost all of the new income and wealth ဝင်ငွေတွေကျွေးဝမှုတွေအားလုံးနှိပ်ပါဘူး။တရားခိုင်နှုန်းမရှိတဲ့လူတွေကပဲခံစားနေရတာဒေါသဖြစ်တယ်။ကလေးတွေကိုပြူးစောင်းရှောက်ဖို့မတတ်နိုင်တာပဲဖြစ်ဖြစ်သားသမီးကိုကောလိပ်မပို့နိုင်လို့ပဲဖြစ်ဖြစ်ဒေါသထွက်တင်ပါတယ်။ဒါတွေအတွက်ဒေါသထွက်ခွင့်လည်းရှိပါတယ်။ပထမဆုံးချိန်ပါတီရင်းအကျိုးရေးချယ်ပွဲတွေကိုတော့ဖေဖော်ဝါရီလတရက်နေ့ကျရင်အိုင်အိုဝါပြည်နယ်မှာကျင်းပမှာဖြစ်ပြီးဒီနောက်ရှေ့ရဲ့အချိန်မှာတော့ပါတီရင်းကကိုဇယ်ရီရဲ့မဲပေးရွေးချယ်မှုတွေကိုလည်းနယူးဟမ်ရှိုင်းပြည်နယ်မှာထပ်မံကျင်းပတော့မှာဖြစ်ပါတယ်ခင်ဗျာ။တကမ္ဘာလုံးကစိုးရိမ်ကြီးစောင့်ကြည့်နေကြတဲ့အစုရှယ်ယာစီအတက်ကျသတင်းတပုတ်ကိုလည်းပြောပြချင်ပါသေးတယ်။2016ခုနှစ်အစမှာပဲကမ္ဘာအစုရှယ်ယာစီအကြီးကျယ်ထိုးချခဲ့တဲ့အတွက်ကမ္ဘာငွေကြေးစည်းကွက်ဟာပဋိပက္ခဖြစ်ခဲ့ရပါတယ်။ဒီနိုင်ငံရဲ့ဖွံ့ဖြိုးမှုနှေးကွေးလာတဲ့အပေါ်မှာစိုးရိမ်ပြီးတော့ယင်းနှမြုပ်နယ်သူတွေကအစုရှယ်ယာတွေကိုထိုးရောက်ခဲ့ကြတာပါ View Trend Henry Richworth တင်ပြပို့ထားတာကိုတော့ကိုကြီးညင်းကတင်ပြပါမယ်ရှင်2016ခုနှစ်ရဲ့ပထမအဆုံးဈေးကွက်စဖွင့်တဲ့နေ့မှာပဲအစုရှယ်ယာဈေးတွေဟာ9ရာခိုင်နှုန်းထက်ပိုပြီးထိုးကျခဲ့တဲ့အတွက်ရှန်ဟိုင်းနဲ့ရှန်ကျန်းဈေးယာဈေးကွက်တွေကိုယာယီရပ်ဆိုင်းလိုက်ရပါတယ်အခုလိုအစုရှယ်ယာတွေထိုးရောက်တဲ့ကိစ္စဟာပထမအဆုံးအနေနဲ့တရုတ်အစိုးရရဲ့ circuit breaker လို့ခေါ်တဲ့ရှယ်ယာဈေးကွက်မတီးမငြိမ်ဖြစ်လာရင်အယောင်းဝယ်ရက်ခိုင်းတဲ့စနစ်ကိုအသက်ဝင်သွားစေပါတယ်။ဝတ်တူယုံတန်းတဲ့ကြီးစစ်ကျွန်တော်ကတော့ဒီ circuit breaker လို့ခေါ်တဲ့စနစ်ကိုကြိုက်ပါတယ်။ဒါပေမဲ့အစိုးရအနေနဲ့ပထမအဆုံးနေ့မှာပဲအကောင့်ထည့်ဖို့ခဲ့တာဟာဈေးကွက်ကိုစမ်းသပ်တဲ့သဘောလို့ထင်ပါတယ်။
မစ္စတာအုံးလိုပင်စင်စားပုတ်ကိုအများစုပါဝင်တဲ့ရင်းနှီးမြှုပ်နှံသူတန်ပေါင်းများစွာကြောင့်အခုလိုဈေးကွက်မတီးမငြိမ်ဖြစ်ရတာလို့လန်ဒန်တက္ကသိုလ်ဘာဘတ်ကောလိပ်ကလေ့လာသူဂျွန်ဒရဖေးကပြောပါတယ် Chinese stock market is populated by ဈေးကွက်ဈေးကွက်မှာအသေးစားရင်းနှီးမြှုပ်နှံတဲ့လူအများကြီးပါပြီးတော့သူတို့ဟာကြောက်လန့်ပြီးဈေးထိုးတက်တာထိုးကြတာတွေကိုခံစားလွယ်ကြပါတယ်သူတို့ဟာသတင်းအချက်အလက်တွေဖလှယ်သလိုကောလာဟလတွေလည်းဖလှယ်ပါတယ်သူတို့ကရေလူသဘောပဲကြည့်ကြတဲ့အစုရှယ်ယာကစားသူတွေပါနောက်ပြီးသူတို့ရဲ့ဦးစားမင်းစားလေးတွေနဲ့လောင်းကစားပုံစံလုပ်နေကြတာပါတရုတ်ဆက်ယုံရဲ့လက်ပတ်မှုတွေဟာဆယ်လားဇက်တိုက်ကျဆင်းခဲ့တယ်လို့စစ်တမ်းတစ်ခုကဒီဇင်ဘာလမှာထုတ်ပြန်ပြီးအခုလိုဈေးထိုးကြတာတွေဖြစ်လာတာပါဒီဇင်ဘာလမှာကျခဲ့တဲ့နှုန်းကနိုဝင်ဘာလထက်လည်းမြန်နေပါတယ်ဒေါက်တာလော့ဒ်ရဲ့ last year's trading ဒီရက်နေ့ဈေးကွက်ရောင်းဝယ်တယ်မှာစီးပွားရေးတစ်ခုလုံးနှေးကွေးလာတာကိုပြန်တက်အောင်လုပ်နိုင်ပါမလားဆိုတဲ့ကြောက်စိတ်ကိုအခြေခံပြီးတော့ပြန်ဖြစ်တာပါဒီကြောက်စိတ်ဟာအမေရိကန်နဲ့ဥရောပဈေးကွက်တွေကိုရိုက်ခတ်ပြီးဈေးနှုန်းကျဆင်းမှုတွေဖြစ်ကုန်ပါတယ်ဒီနှစ်နှောင်းပိုင်းမှာထွက်လာမဲ့ကိန်းဂဏန်းတွေမှာတော့2015ခုနှစ်မှာတရုတ်စီးပွားရေးတိုးတက်နှုန်းဟာ9ရာခိုင်နှုန်းလောက်ကိုရှော့ကျခဲ့တဲ့အတွက်25နှစ်အတွင်းတိုးတက်မှုအားအနည်းဆုံးဖြစ်မယ်လို့မျှော်လင့်ထားပါတယ်ဒါပေမဲ့ဒါဟာလည်းတရုတ်စီးပွားရေးပြန်ချိန်ညှိတဲ့အခါမှာဖြစ်လာတဲ့သဘာဝအကျိုးဆက်ပဲလို့ပမောက်ခဒရဖေးလ်ကပြောပါတယ် The rapid economic growth of China was always going to be a temporary perhaps a medium term phenomenon but not a permanent ခုလိုဒီစီးပွားရေးအလင်းမြန်တိုးတက်လာတာကအရာကြီးအလေလက်သဘောမျိုးသာဖြစ်ပြီးသာဝရဖြစ်စဉ်မျိုးမဟုတ်ပါဘူးဖွံ့ဖြိုးပြီးနိုင်ငံတွေရဲ့ထုတ်လုပ်နှုန်းအဆင့်နဲ့တကယ်ဝင်ငွေအဆင့်ကိုရောက်လာတာနဲ့မျှတခြားနိုင်ငံတွေရဲ့နှုန်းလောက်ပဲတိုးတက်တော့မှာပါ Saudi Arabia နဲ့ Iran တို့အကြားဆိုးရွားလာခဲ့တဲ့တင်းမာမှုကြောင့်လည်းရေနံဈေးကိုတက်စေခဲ့ပြီးအစုရှယ်ယာဈေးကွက်အပေါ်မှာလည်းတက်ရောက်မှုတွေရှိခဲ့တယ်လို့လေ့လာသူတွေကပြောပါတယ်ခင်ဗျာဒီနေ့သတင်းချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်မကြသေးခင်ကထုတ်ပြန်ထားတဲ့သနက်ပိုင်ဆိုင်ွေထိတ်ထုတ်ရေးဆိုင်ရာအမိန့်သစ်ဟာအမေရိကန်နိုင်ငံသားတွေလက်နက်ပိုင်ဆိုင်နိုင်တဲ့အခြေခံဥပဒေပါအခွင့်အရေးကိုအတိမတ်ပြုတဲ့အချိန်ထဲမှာလူသက်တွေကိုကယ်တင်ဖို့လှုံ့ဆော်ချက်တစ်ခုဖြစ်တယ်လို့သမ္မတဘရက်အိုဘားမားကအခုခံချေပါပါတယ်။ဒါမဲ့လည်းအချိန်ဝါကြီးတဲ့အမေရိကန်ရိုက်ဖယ်အသင်း NRA ကသူ့လှုံ့ဆော်ချက်ကိုတားဆီးဖို့ကြိုးစားနေတယ်လို့ကြာသပတေးတွေကလုတ်တဲ့လူလူနဲ့တိုက်ရိုက်ဆွေးနွေးမှုမြောက်ပွဲမှာသမ္မတအိုဘားမားကပြောသွားပါတယ်ရှင်။ဒီနေ့ရဲ့နျူကလ িয়ার စီစဉ်တဲ့ပတ်သက်တဲ့သဘောတူညီချက်ကိုဆဆရရချောချောမောမောဖြစ်မယ်ဆိုရင်ရပ်ပိုင်းတွင်းမှာပဲအကောင့်ထဲပို့နိုင်လိမ့်မယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးကပြောပါရယ်။ UN ဘက်ကဆောင်ရွက်ရမယ့်အတာဝန်တွေကိုတက်နေသမျှအမြန်ဆုံးဆောင်ရွက်ဖို့အရည်ရထားတဲ့အကြောင်း UN နိုင်ငံသားရေးဝန်ကြီးမိုဟာမက်ဂျာဗက်ဇာရီဖ်ကကတိပြုပြောကြားခဲ့တယ်လို့လည်းနိုင်ငံသားရေးဝန်ကြီးကယ်ရီကပြောပါရယ်ရှင်။ဘယ်ဂျီယံနိုင်ငံပြည်ဆင်မျိုးကအင်ငန်းတစ်ခုကိုစီးနှစ်ရှာဖွေမှုအတွင်းပြည်သက်နိုင်ငံမှာနိုဝင်ဘာလ23ရက်နေ့ကလူပေါင်း130သေဆုံးခဲ့ရတဲ့အကြမ်းဖက်တိုက်ခတ်မှုနဲ့ဆက်နွယ်သူအဖြစ်တန်တရားရှိသူရဲ့လက်ပွေရနဲ့အတူဖောက်ခွဲရေးပစ္စည်းတွေသေဆုံးရမှာအသုံးပြုနိုင်ဖွယ်ရှိတဲ့အိမ်နွေးဖြစ်ကပတ်တွေကိုလည်းရှာဖွေတွေ့ခဲ့တဲ့အကြောင်းဘယ်ဂျီယံရဲတပ်ဖွဲ့ကပြောပါရရှင်တရုတ်နိုင်ငံကအစုရှယ်ယာဈေးကွက်မှာအကြီးကျယ်ဈေးကျတာကြောင့်ရောင်းဝယ်လုပ်တာကိုရပ်ပစ်တဲ့နည်းလမ်းကိုနှစ်ချိန်လုတ်ခဲ့ရပြီးတဲ့နောက်ဒီကနေ့ဒီဈေးကွက်မပိတ်ခင်အစောပိုင်းရောင်းဝယ်လုတ်ချိန်မှာတရုတ်အစုရှယ်ယာဈေးတွေတက်လိုက်ကြလိုက်အခြေအနေရှိခဲ့ပါတယ်။ Circus Breaker လို့ခေါ်တဲ့အရောင်းဝယ်ကိုရပ်ပစ်တဲ့နည်းလမ်းကဈေးကွက်ကိုညှိသွားအောင်လုပ်ဖို့ရည်ရွယ်တာပါရှင်။ဒီကနေ့မြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်ဦးရဲ့မွေးနေ့မှာတောင်ကိုရီးယားကအထံချက်ဆက်တွေနဲ့မြောက်ကိုရီးယားနိုင်ငံတဲ့ဝါရဖြန့်တန်လွင်တာတွေစတင်လိုက်တာကြောင့်ကင်ဂျွန်ဦးအတွက်စိတ်အနှောက်အယှက်ဖြစ်စရာမွေးနေ့လက်ဆောင်တစ်ခုလို့ဖြစ်သွားပါတယ်။မြောက်ကိုရီးယားကဒီသတင်းပတ်ထဲနျူကလ িয়ার ဆက်သတ်မှုတစ်ခုလုပ်ခဲ့တာဟာပြီးခဲ့တဲ့ဩဂတ်လကရယူခဲ့တဲ့သဘောတူညီချက်ကိုချိုးဖောက်တာဖြစ်တယ်လို့ဆိုပြီးဒါကိုတုံ့ပြန်တဲ့အနေနဲ့အခုလိုအတန်းချက်ဆက်တွေနဲ့ဝါရဖြန့်ချီတာလို့ဆိုပြီးတော့တောင်ကိုရီးယားကပြောပါရယ်ရှင်။ဒီနေ့ညနေအတွက် VOA TV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ရဲ့အစီအစဉ်တွေကိုတော့နေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအကြိမ်ကြိမ်ထပ်မံထုတ်လွှင့်ပေးပါရယ်။VOA TV သတင်းလောအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။